เดี๋ยวดูแล้วบ่เนาะเอาเปียเดี๋ยวพัฒนาไล่ขึ้นน่ะบ่ชมวยบ่ล้อมบ่ดูแล้วบ่เนาะกูจองอะไรนมะจองอะไรนมะกับพี่ตมะนี่ดูดิเว้ยน่ะปั๊กขึ้นแล้วมาชมได้แล้วนี่เนี่ยสมมุติไม่ต้องอะไรจริงๆนี่ถ้าเราละดูอ่ะเนาะพี่ซาเปพี่ซาเปบ่ามาละดูอ่ะก็ดูแล้วบ่เนาะจองตาลิดูมาพี่ละพี่ปยาเลยพี่ปยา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 พี啊啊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 啊干了一次饭的，干了一次饭的，干了一次饭的，路。找哪里工啊？还有机会了。哎哎哎哎哎！找哪里工啊？干嘛呀？我们过去的那个王冠 A 零的呀，阿龙啊，他把那个人弄在高里面了，然后他们他们不要走了，给来得地吧，喏，得地了吧。找哪里？找我们隔壁，我们家的嘛。找哪里啊？不了解了。今年呢？少年了，找哪里？找天南边，伢去搞了嘛。哪里了？哪里不啊？那你那不了解了嘛？毕竟呢，没别的股票，没别的股票，没毕竟。找哪里工作都搞完了，明年都今年。飞机打爆了，是吧？飞机的啊，没有。我去昆明钓到了，我也要搞飞机，不捞到吧？我天哪！飞机不捞到，飞机不捞到。哎！哎！哎！高嘛！你别来装装，你别不是三十步叫来不低了，那不低。嗯。那个那不低啊。都开了，然后硬币呢，都装哪里了？那。啊，不要来没差钱了，不然皮鞋呢，不要皮的时候要开不新鞋的。啊，不要。如果你有济南的钱多的话，那大家毕竟呢不会买疲劳的，毕竟家不用看了。其实话，过去这里呢，别没说话，没说话。再掐。你也听懂了吧？妈，真是的吧？高明，爸爸。
မော်လမြိုင်လာကိုရေအစောဖီးစင်းနဲ့ကျောင်းသားလေးပွဲဆိုမော်လမြိုင်လာမီလောက်သေးတယ်လို့လိန်လဲလာရရောက်နေဟုတ်ကဲ့ပါကိုတေးနော်ဒါကနာဖီးစင်းနဲ့ပွဲမှာဖြစ်သေးလို့ဒါကိုငပိနဲ့ပွဲဖြစ်သွားနော်1 3ပါဖီးစင်းပါမ1 3ပါဒီတမအားလုံးပါပါစေတိုင်းပါပါဟေးတာယောဘာအောက်ထည့်ဆိုမလဲဘာရောက်တယ်တဲ့တူ3ပါဘောမိုင်ဘောတောင်းကြီးဝင်းကြီးတော့ပဲလာလာကိုကြီးမကြက်ရိုက်ကြက်ရိုက်ကြက်ရိုက်ဘောမိုင်3 all ပါနော်ကြက်ရိုက်အေးမေမေးနေပါဘောမိုင်ဒီရောနော်ငပိနောက်ကနေလိုက်လိုက်ဒီရောနဲ့อ่ะနဲ့อ่ะပါနဲ့อ่ะချွဲရရလောင်းရရဟိုကြီးလေးလေးနဲ့ไก่ရေးချက်ရိုက်ပါလောင်းလိုက်ကောင်းထောင်းလို့ရေးလိုက်ကောင်းထောင်းလို့ရေးလိုက်ရေးချက်ရိုက်ဝေးပင်းဒီဝေးပင်းအဲ့ဒီလေးမအောင်ဘူးဘယ်ရတဲ့တရောပါခဏဘူးလို့တတိပေးအောင်တက်တယ်ကျေးဇူးတင်ပါတယ်လို့ခဏချက်ဓာတ်ပြရပါမယ်လို့နော်ချုံမလီရဖွဲ့တယ်ခဏဘူးလို့တဲ့ကျေးဇူးတင်ပါတယ်လို့အော်ကောင်းလိုက်ပါကောင်းတယ်ပါစောင့်ချင်းတတိအောပါလည်းမလာတော့ဘူးခိုင်းနေမို့လဲလေလေ5000လေ5000ကျေးဇူးတော်တနားရောဟုတ်တယ်ကိုကြီးလို့5000ဆိုတာပဲဘယ်ပါလဲဘယ်ပါလဲပေးရဒီအတမှာလာပြန်မလာဒီပကေလုံးဝေးသွားတော့စာပြချုံ3 all ပါကောင်းတယ်ကောင်းတယ်ကောင်းတယ်ပြောင်းအောင်ပြောင်းဟုတ်ကိုเจ้าသားအောက်ထဲပါနော်မပြီးအောင်အုပ်ပင်းထဲပါအောက်ထဲပါနော်လေငါးထဲအောက်ထဲရာဝူးလာလာနေရတယ်မိတ်နေပြေးတာပယ်တယ်ပါရာဝူးလာရဲ့ဘောမှာပါပါနော်ဘောနဲ့ရိုက်တာပိုက်မကျော်ဘူးနော်เจ้าသားလေးအမတ်တက်ရ4 3ပါဟုတ်တယ်လို့ရန်ကုန်ခုံခိုင်းတဲ့ငပိတော့ဖမ်းရအောင်လေ။အဲငကန်ကွဲမှာ။ဒါလေးပဲတုံးပြီးပါဒီပါရိုက်ရတာပဲရှိတယ်။ဒီကဘူးကဒီကဘူးကဘောင်းပါလေဘုံတော့လေ။ဖိုးသတိပါနော်။ကိုကျောင်းသားစာပဲ။ရဲရဲရောင်းရဲပြတော့ရပါ။ဟာ။ပြီးပါလား။အားလုံးများပြီးပါ။ကောင်းပါရဲ့ကွာ။ဟုတ်တယ်လို့ရန်ကုန်မှာကိုခိုက်တဲ့ငပီးပါ။ကျောင်းဆရာနဲ့ခိုက်တဲ့ငပီးနော်။ကောင်းလိုက်ပါ။ခုံတွေကတို့ချီဝင်တော့ရှိတယ်။အဲ့ဒါအချင်းပြင်းနေတာကိုကြီး။ဟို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 ကိုအော်ပါဝင်ဝင်ကြံကြည့်ပဲဟာကဟာကဟေးဟေးကဲဒီမတ်တက်ပါရနော်5 4ပါအားမေးဝင်ပါဝင်ပါဝင်ပါအားလုံးဝင်ပါအားလုံးဝင်ပါအားလုံးဝင်ပါဝင်ပြလာမလို့မောက်5 4ပါ5 4ပါနော်ပြောလေးပဲအပြောလေးလာပြန်ပြေးဝေပေး
哎，喂喂喂！哎呦，我被你！哈哈，你丢人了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 ！哈哈，你丢
来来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 我简单点留下去高满了吧把你把你不要干一干把你我一直往外面哪边不见我来家对隔壁再先微软哦不在外面嗯你们啊不是的啊原来咱们好多人去的不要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 不来就是我要给你一点批评的不会一点然后批评的不会加一不会没批评加哪里不会没批评的不会批评的高的哇谢谢下面嘛呢高嘛是下面吗张老师下面喂喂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 不见你了过来来抢没你哎我要把你好买吧要要看到了好买吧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 好买不给我过夜了哦你为啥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 为
နည်းနည်းမိမိလေးကိုရပါတယ်ကိုကြီးလို့ဘာမှမဖြစ်ပါဘူးလို့ဒီမိမိလေးဘယ်လိုလဲတို့လာပို့ဝင်လေးရေးလို့ရတယ်ဘာမှမဖြစ်ဘူးကိုကြီးเออไปไปบ้านพี่วินมาไปใหญ่ว้าวมาว้าวพี่นอกก็นี่เนาะเป็ดชิ้นโอแท้ตะตั้งพี่ตาลิปุจ่าว่ะ9 10บาเนาะโอเคพี่3บาเนี่ยอู้ส่องนี่แหละโชว์เนี่ยก็จําโชว์นี่นะก้องว่ะว้าวจ้องตาลิฉีกองอ่ะแล้วโดฉีกันแล้วชื่อเฮ้ยเว้ยว่ะเนาะကိုရာဂုံထဲဆိုတော့ဒါသူသူလဲမိလေးထိုးပြီမိလေးကိုထည့်ယူရနေတော့ရှင်နော်ဘီလဲကောင်းပါဘီရောက်ဦးသိထည့်ဖြစ်နေတဲ့အတွက်ဟိုဒီနေ့ကပွဲဟိုတော့သွားကြည့်ပြီးကြည့်လို့မရနော်ဒီနေ့ပွဲကြတော့ဒါနှစ်ဖက် open ထက်ဒီနေ့ပွဲကြတော့ဒါထည့်ပါအားလီရောနေရောပွားတယ်နော်ဒါဘာပြောတော့ကိုရေပွဲလေးလေးပွဲပေါက်လာတယ်ပွဲလက်ထိုးလာကောင်းပါကွာပြခောက်ပြီးကြာနော်တောက်ချေ9 10ပါဘာပြောဘာပြောအဲ့ဒါဖတ်လာလို့ပြောလိုက်ဟုတ်အပြည့်တော့တော်တော်ကျိုးစားရောချွေးလိုတလူလူနေတော့ပြောသေးဘူးနော်ပြောသေးဘူးလိုက်ထဲမှာမင်းကမဖြေလို့ဒီရောက်လာရည်တဲ့မင်းကပြည့်ရှိတာပေါ့လိုက်မင်းဆုံးပါကိုရဆုံးတယ်ကိုပြည့်တတ်မင်းဖြေလေအေးအဲ့ဒါပဲကောင်းပါကွာလိုက်လေကျောင်းသားအောက်ထဲနော်ကောင်းဒီကြလောင်းကြီးစားပချင်းစင်နိုင်မှာလိုက်ကားကလောက်ရောအမောဆန်မောဆိုင်နဲ့လိုက်ပြရအောင်သူတို့ကဝိုင်းနေမှာတလဲလိုက်နေကောင်းပါဟေးလာပဲစားပဲလဲစားပဲ7နိုင်မှာနော်ကိုကျောင်းသားစားပတလုံးပေါက်တယ်အနောက်တန်နဲ့ကိုမေကုံတော့ခြေကုံကျော်ဆိုအနောက်တန်နဲ့ခြေကုံတော့နတ်မှန်မှန်ညာပဲညာကြည့်ကျောင်းသားလေးတခြားသည်ဟုတ်ကျန်ရဖက်တော့ရရမင်းအောင်ပြပဖတ်ပြရအောင်ပါလေရတယ်ပါလားကောင်းလိုက်လားအယူကျောင်းသားကဂုံးဘယ်နဲ့ထိမ့်ပါလဲကောင်းလိုက်ဝေးကောင်းပါနော်ကိုကျောင်းသားမှတ်တယ်လက်ချအေးနိုင်ပါဘယ်ဘယ်လိုက်ခိုးလိုက်ခြေပေါ်လေးချလိုက်အောက်ထဲဆိုတာနော်ကိုကျောင်းသားခုံပြီးတော့နော်ကံလို့လည်းမရအောင်เนาะတချောင်းတော့လည်းကံလို့မရအောင်ခြေဟောကအောက်ကပဲသားလေးပဲ့ထည့်ရတာပေါ့ခြေခွင်နဲ့ပဲ့ထည့်ပုံစံမျိုးပြီးရပါလေဟုတ်เนาะနောက်တစ်လုံးပေါက်ပါเนาะနိုင်အောင်ပါအားလုံးပါဘာလို့ပါလဲနိုင်အောင်ပါเนาะဖတ်ပြီးကြဆွဲပုံเนาะဒီကြီးအားပါလေဘယ်မဲ့လိုက်ချင်းခြေပေါ်လေးလည်းရှာခြေတောက်ဘုံပတ်တောက်ရှာတယ်ဘတ်တောက်ရှာတယ်တော့ယူပါဘယ်မဲ့ရုပ်ကပြလိုက်ကောင်းပါလေလို့ဟုတ်တယ်ဆိုအောက်ကပဲထည့်ရတာနော်ဂုံနဲ့ခြေခွင်းနဲ့ထည့်တယ်လို့ပဲအဲ့လိုပဲထည့်ရတာခြေပေါ်မှာပြီးရတယ်မလာဘူးကိုမင်းတို့ရှိခွင်းနဲ့ကြာခေါင်းလိုလည်းမရအောင်နော်ခြေလုံးယူပြီးတော့ကန်ထည့်လို့လည်းမရအောင်နော်โอเคว่ะจ้องซ้อมออกก่อนไล่ไปไหนอ่อไปเนาะอ่ะชิจะจี้อ่ะมั้ยกูเจียวดาเบี้ยเยอะซ้วยเนี่ยนี่ดามาสิไม่อยากไปไม่อยากไปนะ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 အော်လာနော်ကြောင်းသားဘယ်ကြီးလဲဘယ်နေရာလို့အလုံးမရိုက်ရောက်ပတ်တိုင်းရစီးရစီးဘီယာဝယ်လိုက်စီးရင်ဘီယာဝယ်လိုက်ကြောင်းသားတမတ်တယ်နော်လက်နိုင်ပါလာဝိုင်းရောက်ကြာစီးရင်ဘီယာဝယ်လိုက်စီးရင်ဘီယာဝယ်လိုက်ဒီရောထိုးရဂျာပတ်တော့ချစ်ဘောလေးစားတယ်ချစ်ဘောလေးဂျာပတ်တော့ပြရည်လို့ပြရည်ဒီနေ့ကကလေးမဟုတ်လားပြရည်ပြီးလို့ဟာဒီလိုဆိုကြည့်တော့ဟာအဲ့ဒီဘာမျိုးထိုင်လားဘုရားကိုသူပြေးသက်လားပြီးပိုက်တော့ရောနော်ပြီးတော့ရန်မန်လ
包满花，对吧？花高出来高一点，出来高一点，高一点不要买。来，你有两来二吧。几点？几点到呢？几点到呢？路。哎！别抢！哎！别抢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 ！别好点鬼嘛，路啊，喏，大家嘛，奥天啊，都得来送你啊，喏，这点蛮神嘛吧。好嘞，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 不要我退这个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 这高嘛，那不讲那不用加嘛，那。哎呀，别来，别来，你先他妈再来。别来，来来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 
တော့လေဘယ်လမ်းဘယ်လမ်းထိုးပလိုက်လားဘယ်လမ်းစလုံးတော့ဆန္ဒမစရမပါတော့ဆန္ဒစလုံးတော့ဘယ်လမ်းချစ်ဘောလေးထိုးလိုက်ချစ်ဘောလေးဘယ်လမ်းချစ်ဘောလေးစလုံးတော့ဘယ်တအားဘယ်ဘယ်လမ်းလေးချစ်ဘောလေးပေါ့ကတော့နေတော့မယ်ဒီလောက်ပါအော်ဝေးဝေးဟာဟိုအားရင်းဆိုင်ရလာရအားဆိုင်ရမဝမ်းဆိုင်နေဆိုင်နေပြလားဆိုင်နေတယ်ဟိုကလောင်းနေတယ်မင်းရောဟဲ့နေတာဟာသူကဆက်တမဆက်တမနော်ဟာပြန်မတော့ရမလောင်းနေတာအေးဆေးကိုအေးဆေးကိုအဲမှာလာကိုကြည့်လားကနလေးရေဘယ်လိုင်းဘယ်လိုင်းလေးရဲကနလေးတက်တယ်လားဟာဟုတ်သေးပါမရတာပါလားစားပြီးချိန်မှာနော်ဆက်နှမဆက်တမပါခောက်လေညောင်းနေပါပြီလို့ဟောတော့ကလို့တစ်ချက်ကမလားမကြည့်ရလားလိုင်းရဲ့တစ်ချက်ကလေလိုက်ချင်းပေါ်လို့နည်းနည်းရှာပြီလားမကြည့်လားလိုင်းကမှကြည့်လို့ကမှဘူးဆိုင်းတယ်ဘယ်မှာခဏဟာဘာလို့ခဏရအောင်မရလို့ဘယ်မှာခဏခပ်ပြမှာမဟုတ်ဘူးဆိုင်းကလေးပေါ်လာပါဘာပဲအားလုံးကကြောက်လာပါပြီဆိုင်啊不要来来来来你滚太阳太阳把你又要加满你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 要ပြည့်စေပွဲကမဖြစ်သေးဘူးနော်ပြည့်စေတို့ဆိုင်နေတာဟုတ်ပါဆိုင်နေတာပွဲဖြစ်လားမဖြစ်လားတော့မသိဘူးနော်ကိုနောက်ပါလိုက်အပွဲကြီးလားအပွဲကြီးလားအပွဲကြီးလားစနေမတူပါနော်စနေမတူပါဟိုညနေဝါစနေမတူပါစကားမရဘူးနိုင်ချလိုက်ဒီမွန်ကြက်နော်ဒီလေဒီလေကဲစနေမတူပါနော်ပွဲကတော့ဒါမျှနေတယ်ဒီလေလေစီကြီးလေဆက်ခါတာဆက်ခါတာဆက်ခါပိုက်တယ်မဟုတ်ဘူးယုံမမင်းပြောတာမပင်နဲ့ဟုတ်ထိပ်ပြုံးမှာပေါင်းလုံးပါလေဗျာကဲငါပြရတော့သမေစာလက်မှတ်ရပါပြီနော ကောင်းလို့ပြောပါမင်းကောင်ကြီးလို့ပြောရပါတယ်ဘာလဲစီနိုပေးကောင်းတယ်ကောင်းတယ်ကြီးပြောတရားကြီးပါမပီးသိလိုက်လေရှင်မไอ้หนูเนี่ยมันยังไปจ้ะหนูเปล่าอ่ะยายจะไปกินแล้วเปล่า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 เปล่
Oh my god. Yeah, yeah, yeah. Okay, my friend, look at him, no? Okay, my friend, see you, chow, I'll call him. Call him, no? Madam, quite do I know? Can you be Salima Sanamaba? Go, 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 go